မင်္ဂလာပါဒီနေ့ကတော့ကျင်းနေပြရာ spicy ကောက်ဆယ်ဆောင်ပါမယ်ဒီနေ့ကတော့ spicy ကောက်ဆယ်ပြဆောင်ပါမယ်ကြာကြာ spicy ပဲခေါဆွဲနဲ့ spicy နဲ့ပြောတာတော့ဘူးเนาะဒီနေ့ကတော့တခြားဟာရင်ပါအကျုပ်ကျော်နှလုံးနဲ့ပေါ့เนาะ spicy တော့မစားတော်တော်ကြာနေဒီ spicy ရမှာဆိုလို့ရှိရင်ဒီကြာချမ်းရယ် oil bag ပါကြိုက်တယ်မာလာ spicy ရကောင်းတယ်ပြောပါဘူးကျဲတော့ carbonara ကြိုက်တယ်ဟိုနာစာတော့စားပြီးသွားရင်ဒါမဲ့တော့ခောက်ပဲစားနိုင်မယ်အရင်ဆက်လို့သူများရဲ့ဘယ်လိုစားလဲမသိဘူးတော်ဦးနဲ့နဲ့ဘယ်လိုကောက်ဖက်လိုက်ไปเสร็จแล้วကျွန်အမဲထုတ်ထက်အနည်းအဆက်လေးရောက်တယ်။ဟိုနဲ့ဘယ်ကဆိုရင်အရမ်းလေးရောရလာမသိဘူး။ကျွန်တော်ဝင်နေပါစမ်းမယ်။ကောက်ဆက်မမ Oh my god. Pensar. Pensar. Oh my god. Pensar.